ီနေ့မှာတော့လီယန်စန်းသက်မောင်းနေနဲ့ရာရှိကြီးတူကတိုင်းပြည်ကိုအသက်နဲ့ရင်ကစွန်းစွန်းဆာဆာနဲ့လက်မတင်လေးကဲတင်သွားခဲ့ပုံကိုရင်ခုန်စိတ်လှုပ်ရှားပေါ်ရာရိုက်ကူးတင်ဆက်ထားတဲ့ဇကားကောင်းလေးတကားကို recap ပြုလုပ်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Recap Out Channel ကိုကြည့်ရှုအားပေးကြတဲ့ပြည်သားအားလုံးမင်္ဂလာပါ။အိန္ဒိယဇာကားများကိုသီးသန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recap Out Channel နဲ့နိုင်ငံတကာဇာကားစုံကိုတင်ဆက်ပေးသွားမယ် Recap Out IND Channel တို့မှာဇာကားကောင်းလေးတွေကိုကြည့်ရှုနိုင်ဖို့ Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇာလန်လေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဇာလန်လေးမစားတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေ။အိန္ဒိယ Latest Scan ကနေပါကစ္စတန်စစ်တပ်ရဲ့လှုပ်ရှားမှုတွေကိုအီဗာနဲ့အထက်လူကြီးတို့ကစောင့်ကြည့်နေခဲ့ပြီးပါကစ္စတန်ဘက်ကိုအနီးကပ်ကြီးလိုက်တဲ့အခါထောက်ပံ့ရင်နှန်းတစ်ခုကိုတွေ့ရှိခဲ့ရပေမဲ့အဲ့ဒီရင်နှန်းကိုပါကစ္စတန်ဖွဲ့တွေကလွန်ခဲ့တဲ့9နှစ်ကလေးကဖျက်သိမ်းပြီးပါပြီ။ဆိုလိုတာကခုမြင်နေရတဲ့ရင်နှန်းကပါကစ္စတန်စစ်တပ်ကမဟုတ်ဘူးဆိုတာပါပဲ။သူတို့ကစစ်တပ်ကနေအထောက်ပံ့တွေအကုန်လုံးကိုရနိုင်ကြတာလို့အီဗာကပြောဆိုလိုက်ပါတယ်။စစ်တပ်ရင်မှာတော့ဒီလောက်လက်နက်တွေအများကြီးမရှိဘူး။အဲ့ဒါကိုအထူးစုံစမ်းစစ်ဆေးတပ်ဖွဲ့ကိုချက်ချင်းကိုကြောင်းကြလိုက်တခြားတစ်ဖက်ကလည်းစောင့်ကြည့်ဖို့လိုတယ်လို့ထက်လူကြီးကမှားကြလိုက်ပါအေဗာတို့ခံမှန်းတာကမမှားခဲ့ပါဘူးရင်းနှန်းတွေကတော့ပါကစ္စတန်အကြမ်းဖက်အဖွဲ့အစည်းကိုရောက်ရှိသွားခဲ့ပြီးကားတွေတဲကနေလက်နက်တွေအများကြီးဖြစ်နေခဲ့ပါအကြမ်းဖက်အဖွဲ့ကောင်းဆောင်နှစ်ယောက်ကလည်းလက်နက်တွေကိုကြည့်ပြီးဝမ်းသာပီတိဖြစ်နေခဲ့ပါသူတို့နှစ်ယောက်လည်းမတိနားမလဲတဲ့ကောင်းလေးနှစ်ယောက်ဖြစ်တဲ့အာဟန်နဲ့စီဘာတို့ကိုတွေ့ကဒါကကျွန်တော်တို့ရဲ့စစ်တီတော်တွေပဲလို့ပြောဆိုလိုက်ပြီးခေါင်းဆောင်တစ်ယောက်ကမိတ်ဆက်ပေးခဲ့ပါငါတို့တွေဘာမှလွဲလို့မဖြစ်ဘူးငါတို့ကိုချင်းသေးကစောင့်ကြည့်နေတယ်ချင်းသေးကအမဲလိုက်ဖို့ထွက်လာပြီဆိုရင်ကိစ္စကအကြီးကြီးဖြစ်နေလို့ပဲလို့ခေါင်းဆောင်တစ်ယောက်ကအချင်းချင်းပြောဆိုပြီးအိန္ဒိယရဲ့ခေါင်းဆောင်ကိုရှင်းပြရမယ့်အချိန်ပဲလို့ခေါင်းဆောင်တစ်ယောက်ကပြောလိုက်ပြီးနှစ်ယောက်သားသဘောကျစွာပြုံးလိုက်ပါတော့တယ်အကြံဖက်အဖွဲ့ရှိနေခဲ့တဲ့မြေပြင်မှာတော့အဖွဲ့ဝင်တွေကလေ့ကျင့်ရေးတွေကိုပြုလုပ်နေခဲ့ကြပါတယ်လီဒါတစ်ခုအတွင်းမှာတော့မစ်ရှင်တစ်ခုကိုပြုလုပ်ဖို့အတွက်ထက်လူကြီးဖြစ်သူကအေဗာကိုပြောဆိုခဲ့ပြီးအဲ့ဒီမစ်ရှင်ကိုဥဆောင်မဲ့သူကတော့ရူဒရာလို့ပြောလိုက်တဲ့အခါမှာတော့အေဗာတယောက်အန်အောသွားခဲ့တာကြောင့်မင်းကိုကြည့်ရတာလီယင်မှုကိုထိမ့်ချုပ်ရတာခက်ခဲနေတယ်လို့ပဲပြီးခဲ့တဲ့ဖြစ်ဆိုကြီးအိမ်မက်တစ်ခုလိုပဲသဘောထားလိုက်ပါအခုရူဒရာရဲ့လုံနိုင်စွမ်းကိုစမ်းသက်တာပါလို့အထက်လူကြီးဆိုသူကအေဗာကိုပြောလိုက်ဒရူကရောက်လာခဲ့တာမို့အေဗာနဲ့မိတ်ဆက်ပေးလိုက်တဲ့အခါကျမသူ့ကိုတီးပါတယ်သူက Project Vara ရဲ့ Engineer ခေါင်းဆောင်လို့အေဗာကပြောဆိုခဲ့ပါကောင်းပြီဒရူကမင်းကိုအသေးစိတ်ရှင်းပြပါလိမ့်မယ်လို့အထက်လူကြီးကပြောဆိုပြီးထွက်သွားခဲ့ပါတယ်။ဒရူကအေဗာကိုဖိုင်တစ်ခုကိုပေးလိုက်ရင်ဒါကလက်နက်ရဲ့အကြောင်းအသေးစိတ်ကြည့်လို့ရပါတယ်လို့ဒရူကပြောလိုက်တော့အေဗာလည်းဖိုင်ကိုယူကထွက်သွားဖို့လို့မတန်းခဏလေးပါဆရာရူဒါနဲ့တွေ့မှမဟုတ်လားလို့ပြောလိုက်ပြီးဖိုင်တစ်ခုကိုလမ်းကြုံပေးလိုက်တဲ့အခါအေဗာလည်းဖိုင်ကိုဖြန့်ကြည့်လိုက်တော့ရက်ဆိုင်ထားခဲ့တဲ့ project ပဲဖြစ်နေပြီရူဒါနဲ့ကပီးတို့ရဲ့ mission ချာရှုံးခဲ့တဲ့ project ဖြစ်တယ်ပြင်ဒီ project ကိုစမ်းသပ်ရင်ကပီးကိုလည်းဆုံးရှုံးလိုက်ရတာပဲဖြစ်ပါတယ်။ Eva လည်းကြည့်ပြီးဒါကရပ်ထားခဲ့တဲ့ project ပဲ။ဘာလို့ပြန်စတင်ရတာလဲလို့ Eva ကဒေါသနဲ့မိလိုက်တဲ့အခါကျွန်တော်တို့ဒါကိုလုပ်နေတာ Sierra Rudra ကမသိရှိပါဘူး။သူကို Gwalior ကိုပို့လိုက်တဲ့အခါဒီ project ကိစ္စကိုလုံးဝမပြောတော့ဘူးလို့ Drew ကပြောဆိုခဲ့ပါတယ်။ဆုံးရှုံးလိုက်ရတဲ့ project လေးက Project Vara ဖြစ်ပြီးအဖြစ်အပျက်တွေကတော့အခုလိုပဲဖြစ်ပါတယ်။ရူဒရာနဲ့ကပီးတို့ဟာလီယင်ကိုစမ်းသပ်မောင်းနေနေခဲ့ပြီမြေပြင်နဲ့မီတာ20กว่าကိုမောင်းနေဖို့အတွက်ရူဒရာကစမ်းသပ်ဖို့ကပီးကိုပြောလိုက်တဲ့အခါကပီးကလည်းမင်းလုံးနိုင်မယ်ဆိုတာကိုငါသိတယ်မင်းကိုယုံကြည်တယ်လို့ပြောဆိုခဲ့တော့ရူဒရာလည်းဌာနချုပ်ကအေဗာကိုလှမ်းသိပေးလိုက်က Project Vara ကိုစတင်ပါမယ်လို့ရူဒရာကပြောဆိုခဲ့ပါတယ်မီတာ20ကစွန်စားလုံးရကြပါတယ်ရှောင်ဖို့ပြောချင်ပါတယ်လို့အေဗာကတားနေခဲ့ပေမဲ့ဘာပဲဖြစ်ဖြစ်ရင်ဆိုင်ကြစို့လို့အေဗာပြောတာကိုနားမထောင်ပဲတစထိုးလှုပ်တက်တဲ့ရူဒရာတယောက်ကတော့လီယင်ကိုမီတာ20ထိကိုဆင်းဖို့ကြိုးစားခဲ့ပေမဲ့မအောင်မြင်ခဲ့ပဲအရေးပေါ်ခုံနဲ့နှစ်ယောက်သားလီယင်ထဲကနေထွက်လာခဲ့ကြပေမဲ့ကံမကောင်းစွာနဲ့ပဲကပီးရဲ့တက်ကူတော့လက်လွတ်လိုက်ရပြီရူဒရာကတော့အရေးပေါ်ကိုရောက်ရှိသွားခဲ့ပါတယ်ရူဒရာတယောက် Project Vara နဲ့ပတ်သက်ပြီးအမြဲတမ်းအိမ်မက်ဆိုးတွေမှတ်နေကြရပါတယ်သူ့ရဲ့ဒီကိုယ်လုံးမှာလည်းစီးကုသမှုခံယူထားခဲ့တဲ့အမာရွတ်တွေကလည်းအများကြီးဖြစ်နေကြပါတယ်ရူဒရာကတော့မှန်တယ်ထင်ရင်အမိတ်ကိုတောင်နာခံတက်တဲ့သူဖြစ်တာကြောင့် Project Vara ကိစ္စနဲ့ပတ်သက်ပြီးနောက်ပိုင်းလီယင်မောင်းဝင်မရှိပဲစာတင်ကြားရေးဘက်ကိုအပုတ်ခံထားရသူပဲဖြစ်ပါတယ်။ Rudra နဲ့ Yash တို့ကလီတီယဲတွေကိုစာတင်ပေးရတဲ့တွဲဘက်တွေပဲဖြစ်ပါတယ်။သူတို့နှစ်ယောက်ရဲ့တွဲဆောင်ပုံလေးကတော့အခုလိုပဲဖြစ်ပါတယ်။ Rudra တယောက်လီတဲ့ကိုရောက်ရှိလာခဲ့ပြီးလီယင်တွေကိုအလွမ်းပြေကြည့်နေတယ်။
တငယ်ချင်းတစ်ယောက်ကရောက်ရှိလာခဲ့တာမို့သူတို့လည်းစကားတွေကိုပြောဆိုရင်လမ်းလျှောက်လာခဲ့တဲ့အခါခေါင်းငယ်ပေါ်မှာစမ်းသပ်မောင်းနေနေခဲ့တဲ့လီယင်တစ်စီးကဟန်ပြက်နေခဲ့တာကိုသူတို့လည်းတွေ့ရှိသွားခဲ့တာမို့လမ်းကြောင်းကိုရှင်းထားပေးဖို့ရူရွာကအားလုံးကိုအော်ဟစ်နေခဲ့ပါလီယင်ဟာလည်းဟန်ချက်ပြက်ပြီးစင်းမဲ့လမ်းကြောင်းပေါ်ကိုရောက်ရှိလာခဲ့ပေမဲ့လီယင်ကတော့ပျက်စီးသွားခဲ့ကစီတွေကယိုဆိုင်လာခဲ့ပြီးမီးလောင်စပြုတ်နေခဲ့ပေမဲ့လီယင်ပေါင်းတဲ့သူကတော့အထဲမှာသတိမေ့နေခဲ့ပါလီတက်သားတွေကလည်းပေါက်ကွဲလူနီးပါးဖြစ်နေခဲ့တဲ့လီယင်အနာကနေအဝေးကိုထွက်ပြေးနေခဲ့ကြတယ်လူဒရာကတော့ကပီးကိုပြန်လဲမြင်အောင်ခဲ့ကကပီးလိုမျိုးနောက်ထပ်မဖြစ်စေဖို့အတွက်တက်ကိုစုံပြီးလီယင်ပေါင်းတဲ့သူကိုကယ်တင်ဖို့ကြိုးစားခဲ့ပါတော့တယ်လီယင်ဟာလည်းပေါက်ကွဲကန်ကြီးဖြစ်နေချိန်ရူဒရာကိုတငယ်ချင်းနှစ်ယောက်ကလာပြီးကူညီခဲ့တာမို့လီယင်ပေါင်းသူရရှာလဲအသက်ရှင်ခွင့်ကိုရရှိခဲ့ပြီးအဆိုပါအချိန်ကလေးကသူတို့နှစ်ယောက်လည်းခင်မင်သွားခဲ့ကြပါရူဒရာရဲ့အသက်ဆုံးကေတင်မှုကြီးတွေအထက်လူကြီးမာရန်ကခေါ်ယူတွေးဆခဲ့ပါတော့တယ်။မင်းရဲ့လောက်ရကြောင်းလီယင်မှု၄ယောက်ဆုံးရှုံးရဖို့နည်းနည်းပဲလိုတော့တယ်လို့ရူဒရာကိုပြောနေခဲ့ပြီး Project Vara မှာမင်းကအသက်ရှင်ကျန်ခဲ့တဲ့သူပေါ့။ Project Vara ကမင်းရဲ့အကြံလားလို့ရူဒရာကိုမေးလိုက်တဲ့အခါကျွန်တော်လက်ထောင်းနဲ့ကျွန်တော်ပါလို့ရူဒရာကပြောဆိုခဲ့ပါတယ်။ Radar တွေလက်နက်တွေနဲ့ခြေရာခံလို့မရတဲ့နေရာထိမင်းတို့ကသွားခဲ့တာပေါ့။အဲ့ဒါကငါကြုံမှုသမျှထဲမှာအဆိုးဆုံးအကြံပဲ။မင်းခုလိုအသက်ရှင်နေတာကအံ့ဩစရာပဲလို့မာရန်ကရူဒရာကိုကြည့်ပြီးဩချရလာအောင်ဖြစ်သွားခဲ့ပေမဲ့မင်းရဲ့လက်ထောက်ကတော့အသက်မရှင်ခဲ့ဘူးလို့ပြောဆိုခဲ့ပါရူဒရာလည်းချက်ချင်းဆိုသလိုကပီးကိုသတိရသွားခဲ့ပါမင်းကိုကိုကိုတေချောင်းချံမဲ့မစ်ရှင်တွေကိုရက်ဆိုင်သိမ့်ပြီလို့ပြောဆိုကရူဒရာကိုထွက်သွားခိုင်းလိုက်ပါတော့တယ်ပါကစ္စတန်ဘက်ကအကြံဖတ်သမားတွေကတော့ကာနစီပေါ်မှာဖောက်ခွဲရေးပစ္စည်းတွေကိုတင်ဆောင်နေခဲ့ပါရက်ကတော့လီတရဲတွေကိုစာသိမ့်လီရင်ရဲ့ကိုယ်ရဲ့ခံနိုင်အားကိုစစ်ဆေးမဲ့သူစက်ပစ္စည်းအစ်တတိုင်းကိုအချိန်မရွေးစစ်ဆေးတဲ့သူဆိုတာရှိတယ်။အဲ့လိုစစ်ဆေးမှာစစ်မြေပြင်ကနေလီတာမှုတွေကဘီးကင်းနိုင်မှာပါ။အဲ့လိုစမ်းသက်တဲ့သူတွေကိုအိန္ဒိယနိုင်ငံလီတက်ရဲ့စမ်းသက်လေကြောင်းအရာရှိတွေလို့ခေါ်တယ်။မင်းတို့အားလုံးကိုလီတက်ဖို့ရူဒရာနဲ့မိတ်ဆက်ပေးပါမယ်လို့ပြောဆိုလိုက်ပြီးလီတရဲတွေကိုရူဒရာနဲ့မိတ်ဆက်ပေးလိုက်ပါရူဒရာလည်းဆက်ပြီးလီတရဲတွေကိုတင် जा ပေးနေကြပါ။အဲ့ချိန်တပည့်တူကကျွန်တော်တို့ကောင်းကင်အစားခန္ဓာနေမှာပြန်တမ်းမယ်ဆိုရင်ဘလို့ဖြစ်နိုင်လဲလို့မိလိုက်တဲ့အခါခင်မီရေဒါတွေကမီတာ50กว่าဝေးထိမြင်နိုင်စွမ်းရှိတယ်လို့ရူဒရာကပြောလိုက်တော့ဒါဆိုမီတာ20နဲ့ဆိုရင်ကောလို့သင်တန်းသားဖြစ်သူကထပ်မေးခဲ့တဲ့အခါရူဒရာတရားခိတငိမ့်သက်သွားခဲ့တာမို့အဲ့ဒါကတော့မဖြစ်နိုင်ဘူးလို့အေဗာကစာသင်ခန်းထဲကိုရောက်ရှိလာခဲ့ပြီးပြောဆိုလိုက်ကငါတို့တွေစူးစမ်းဘူးတယ်ဒါပေမဲ့အဲ့ဒီကလေရင်မှုတယောက်ကိုဆုံးရှုံးလိုက်ရတယ်လို့စိတ်မကောင်းစွာနဲ့ပဲအေဗာကဝင်ရောက်ပြောဆိုခဲ့ပါနောက်တနေ့မှာတော့ရူဒရာကအီဗာတယောက်တည်းရှိနေချိန်အိမ်ထဲကိုတိတ်ဆိတ်ဝင်လာခဲ့ပြီအီဗာကရေချိုးနေကြတာမို့ရူဒရာလည်းခိတဆောင်းဆိုင်ရင်သူတို့နှစ်ယောက်ရဲ့အချစ်ရေးကိုပြန်စတင်ခဲ့ကြပါတကယ်တော့သူတို့နှစ်ယောက်ဟာအရန်ကိုချစ်ကြတဲ့ချစ်သူတွေပဲဖြစ်ပြီးဘဝခီးလန်းကိုလက်ထက်ချင်းဆိုတာနဲ့ရင့်နှောင်ထားခဲ့တဲ့သူတွေပဲဖြစ်ပါ Project Vara ကိစ္စဖြစ်ပြီးနောက်ပိုင်းမှာသူတို့နှစ်ယောက်လည်းအနီးအီးခဲ့ကြသူတွေပဲဖြစ်ပါရူဒရာတို့လည်းပါတီတစ်ခုကိုတွားရင်မာရန်ရဲ့နေရာမှာတစ်ချိန်ကအထက်လူကြီးဖြစ်ခဲ့ဘူးလေစရာဖြစ်သူကိုတွေးရှိလိုက်ရတာမို့ရူဒရာကနှုတ်ဆက်လိုက်ပါသူကငါတို့ရဲ့အတော်ဆုံးကြောင်းသားပဲအခုလို့သူ့ကိုတွေးရတာငါခုံယူတယ်လို့မာရန်ကိုပြောလိုက်ပြီသူတို့အားလုံးလည်းရူဒရာကိုချီးမွမ်းခန်းတွေဖွင့်ပြီးသဘောတွေကျနေခဲ့ကြပါမနေ့ပြန်မစ်ရှင်ကအရေးပါတဲ့မစ်ရှင်တစ်ခုပဲအဲဒါကြောင့်အဲ့မစ်ရှင်ကိုအောင်မြင်ဖို့ကမင်းရဲ့တာဝန်ပဲလို့ဆရာကပြောဆိုလိုက်ပါအဲ့ဒီတော့စိတ်မပူပါနဲ့သူလှုပ်ပါလိမ့်မယ်ဆရာလို့ပြောဆိုလိုက်ရက်ကိုကဲတင်ပေးခဲ့တဲ့အချောင်းကိုမာရန်ကပြောလိုက်တော့အီဗာကခြေရသူတို့စူးရင်သွားခဲ့ပြီးဒေါသတွေလည်းထွက်သွားခဲ့ပါဘာဒီကပြန်မတော့အီဗာကတဆူတိုးလှုပ်တတ်တဲ့ရူဒရာကိုအပြစ်တွေတင်နေခဲ့ပါအာဟက်နဲ့စီဘာတို့လည်းဖောက်ခွဲရေးလက်နက်တွေတင်ဆောင်ထားတဲ့ကားနဲ့တယောက်တစ်စီးကားမောင်းထွက်လာခဲ့ရင်တနေရာရောက်မှာတော့သူတို့တွေလမ်းခွဲခဲ့ကြပါတစ်ဖက်မှာလည်းအိန္ဒိယလေတပ်မှမစ်ရှင်ကိုစတင်မဲ့ရူဒရာကိုအီဗာကမှားစရာရှိတာတွေမှားကြားနေခဲ့ပါရူဒရာနဲ့ရက်တို့လည်းလီယင်ကိုရယ်တွေကိုစစ်ဆေးခဲ့ပြီသူတို့နှစ်ယောက်လည်းလီယင်ကိုမောင်းကမစ်ရှင်ကိုစတင်ခဲ့ကြပါ යි အီဗာကတော့အခြေဆိုင်စကန်ကနေလိုအပ်တာတွေကိုပြောကြရင်ရာသီဥတုစိုးနေတဲ့အတွက်မြင်းနိုင်စွမ်းကအရန်ကိုနဲတယ်လို့အီဗာကပြောဆိုခဲ့ပါ යි တောင်ကုန်းတွေကြားမှာရှိတဲ့ပြစ်မှတ်ကိုဖျက်ဆီးဖို့လမ်းကြောင်းကိုအီဗာတို့ကရူဒရာတို့ကိုပို့ပေးခဲ့ပါ යි အီဗာပြောတဲ့အတိုင်းပါပဲရူဒရာတို့ရဲ့မြင်ကွင်းကတော့တိမ်တွေထူနေခဲ့ပါပြီမြင်ကွင်းမရှင်းတဲ့အတွက်မစ်ရှင်ကိုဖျက်သိမ်းပြစ်ဖို့ရက်ကပြောဆိုခဲ့တဲ့အခါအီဗာကလည်းသဘောတူခဲ့ပြီးအခုချက်ချင်းမစ်ရှင်ကိုဖျက်သိမ်းပါလို့ပြောဆိုခဲ့ပါဘသူပါပြောပြောတဆူတိုးသမားကြီးရူဒရာကတော့ဒီလက်နက်စနစ်တွေကဒီလိုအချိန်နည်းမျိုးတွေအတွက်တိစောက်ထားတာလို့ရူဒရာကပြောလိုက်ပေးမယ်အီဗာကတော့မြင်ကွင်းမရှင်းတဲ့အတွက်နောက်မှထပ်ဆန်းသက်ဖို့မစ်ရှင်ကိုဖျက်သိမ်းနိုင်လိုက်ပါ
စံသက်မောင်းနေတဲ့အင်ဂျင်နီယာတွေကိုမြုံဘူးဆိုရင်တခြားဘသူကယုံမှာလဲလို့ရူရာကပြောလိုက်ရင်မစ်ရှင်ကိုမသိမဲရှစ်ဆက်နေခဲ့တာမို့အီဗာနဲ့ယက်ရှ်တို့ကလည်းပြောမနိုင်ဖြစ်နေခဲ့ကြပါ යි ယက်ရှ်ကတော့တိမ်တွေပေါ်မှာပြန်တန်းလိုက်ပြီမဲ့ရူဒွာကတော့တောင်တန်းကြီးတွေနဲ့ကပ်ပြီးမောင်းနေခဲ့တာမို့ယက်ရှ်ကရူဒွာကိုမတွေ့ရတော့ပဲဖြစ်နေခဲ့ပါ යි အီဗာတို့ရဲ့မြင်ကွင်းကနေရူဒွာလည်းပျောက်ကွယ်နေခဲ့တာမို့အီဗာကရူဒွာကိုဆက်သွယ်နေခဲ့ပါ යි ရူဒွာလည်းတောင်တန်းကြီးတွေနဲ့အရန်ကိုနီးကပ်သွားခဲ့ပြီဖြစ်တာမို့တနည်းအားရောက်မှာတော့မြင်မာလို့နဲ့တောင်ကြီးကြောင်ရူဒွာတယောက်လီယင်ကိုတေချာထိမောက်နေခဲ့လီယင်ရဲ့တောင်ပန်းနဲ့တောင်ကြီးကထိလူနီးပါဖြစ်သွားခဲ့ပါတော့လေရူဒွာလည်းကြိုးစားပန်းစားနဲ့လီယင်ကိုထိမောက်ရင်းပြစ်မှတ်ကိုတွေ့ရှိကပြစ်ခတ်ခဲ့ပြီးအဖို့ကိုပြန်တက်လာခဲ့ပါတော့လေအဲ့ဒီတော့မှအချစ်ဆိုင်စခန်းကနေအီဗာတယောက်တပ်ပြင်းချနိုင်သွားခဲ့ပါအီဗာလည်းမစ်ရှင်ပြီးပြီမို့ချက်ချင်းပြန်လာခဲ့ဖို့ရူဒွာတို့ကိုလှမ်းခေါ်လိုက်ပါဒါပေမဲ့ရူဒရာကတော့အပေါ်စီးကနေမြေပြင်ကိုလှမ်းကြည့်ကျင်တဲ့စိတ်ကြောင့်ကြည်နေခဲ့ရင်အောက်မှာလည်းအချမ်းဘက်အဖွဲကလွတ်လိုက်တဲ့စီပါကအိန္ဒိယတပ်သားတွေရဲ့ဖမ်းဆီးခြင်းကိုခံလိုက်ရပါတယ်။အဖွဲကောင်းဆောင်လည်းစီပါကိုဆက်သွယ်ခဲ့ပေမဲ့ဆက်သွယ်မရဖြစ်နေခဲ့တာကြောင့်အာဟက်စီကိုဆက်သွယ်တိုင်းစီပါကိုဗမာလဲလို့မေးလိုက်တဲ့အခါသူနဲ့လည်းအဆက်သွယ်မရကြောင်းအာဟက်ကပြောဆိုခဲ့ပါတယ်။ခေါင်းဆောင်ဆိုသူလည်းဖုန်းကိုချလိုက်ကအပေါ်မှာပြန်နေခဲ့တဲ့လီယင်ကိုတွေ့ရှိလိုက်ရတာကြောင့်သူတို့ရဲ့ထက်ရရှိစီကိုဖုန်းဆက်လိုက်ကအခုတော့ဘာမှမဖြစ်သေးပါဘူး။လီယင်တွေကိုပြန်တန်းနေတာတွေ့ကြအောင်ပြောဆိုလိုက်ပြီးနီဟရူကိုကာကွယ်ပေးဖို့လာတာဖြစ်နိုင်တယ်လို့ပြောဆိုခဲ့တာကြောင့်အယားရှိဆိုသူကအနည်းငယ်စိတ်ရှုပ်သွားခဲ့ပါတယ်။အယားရှိလည်းပါကစ္စတန်လီဒါအချီဆိုင်စကန်ကိုဖုန်းဆက်ကလုံခြုံရေးယူနေခဲ့တဲ့ရှန်ဟီးကိုအကြောင်းကြားခိုင်းလိုက်ပါတယ်။ရှန်ဟီးကတော့လီယင်နဲ့လုံခြုံရေးယူနေခဲ့တာပဲဖြစ်တာကြောင့်အချီဆိုင်စကန်ကနေအိန္ဒိယလီယင်တွေကိုပြစ်မှတ်ထားဖို့ပြောဆိုလိုက်ပါတယ်။အဲဒီချိန်အိန္ဒိယကအချီဆိုင်စကန်ကိုရူရာကအကြောင်းကြားလိုက်ပြီးကျွန်တော်တို့ပြစ်မှတ်ထားခံရတယ်လို့ပြောဆိုလိုက်တာမို့အီဗာလည်းစိုးရိမ်သွားခဲ့ပါတယ်။ဘသူကပြစ်မှတ်ထားတာလဲဆိုတာအီဗာတယောက်စတင်စုံစမ်းပါတော့တယ်။တစ်ဖက်မှာလည်းအချမ်းဖက်သမားအာဟက်ကအိန္ဒိယနယ်စပ်ကိုဖျက်မဲ့နီဟရူဆိုတဲ့အိန္ဒိယတပ်သားတွေပါတဲ့ရင်းနှန်းကိုအသေးခံဘုံခွဲတိုက်ခိုက်လိုက်တာကြောင့်ရင်းနှန်းမှာပါလာခဲ့တဲ့တပ်သားတွေအားလုံးလည်းအလဲလဲပြို့ပြို့ဖြစ်ကုန်ကြပါတယ်။မြေပြင်ကပောက်ကွဲမှုကြီးကိုပြစ်မှတ်ထားခံရတဲ့ရူရာတို့ကတွေ့ရှိလာရတာမို့အန်အောကကြီးလိုက်မြေပြင်မှာပောက်ကွဲမှုကြီးဖြစ်တဲ့ကြောင်းအီဗာတို့ကိုအကြောင်းကြားခဲ့ရင်ကျွန်တော်တို့တက်တဲ့တိုက်ခိုက်ခံရပြီလို့ရူဒွာကပြောဆိုလိုက်ပါတယ်။ပောက်ကွဲမှုနဲ့ပတ်သက်ပြီးအီဗာကလည်းစုံစမ်းနေခဲ့ပေမယ့်ရေဒါမှာပောက်ကွဲမှုကိုမတွေ့ရကြောင်းတပည့်တူကအီဗာကိုပြောဆိုလိုက်ပါတယ်။နောက်တစ်ယောက်ကတော့ပောက်ကွဲမှုကတော့ရန်သူရဲ့နေမြေနဲ့150ကီလိုမီတာကွာဝေးကြောင်းပြောဆိုလိုက်တာမို့လေကြောင်းတိုက်ခိုက်မှုမဟုတ်တာကိုအီဗာတယောက်သိရှိသွားခဲ့ပါတယ်။ငါတို့ပြန်တိုက်ခိုက်လို့မရဘူးလို့အီဗာကရူဒွာကိုပြောဆိုခဲ့ပေမယ့်ငါတို့တွေကပြစ်မှတ်ထားခံရတော့မယ်လို့ရူဒွာကထပ်မံပြောဆိုလိုက်ပါဘုံခွဲခံရတာကစစ်တပ်ရင်တန်းဖြစ်ကြောင်းတပည့်တူကအေဗာကိုပြောဆိုခဲ့တဲ့အခါရူဒွာလုံးဝမပြစ်နဲ့ငါတို့ကိုတိုက်ခိုက်နေတာမဟုတ်ပါဘူးလို့အေဗာကပြောဆိုနေခဲ့ပေမယ့်ပြစ်မှတ်ချိန်ထားခြင်းခံရတဲ့ရူဒွာကအေဗာရဲ့စကားကိုနားမထောင်နိုင်ပဲတစ်ဖက်လေရင်ကိုပြစ်ခတ်ဖို့ဟန့်ပြင်နေခဲ့ပါရူဒွာဘက်ကတော့အရှိတတက်ကရှန်ဟီးရဲ့လေရင်ကိုတိုက်ခိုက်ဖို့ကြိုးစားနေကြတာမို့အေဗာကပြောမြဆူမြဖြစ်နေခဲ့တယ်ရူဒွာကိုရအောင်တားနေခဲ့တယ်ဆရာဖြစ်သူဘက်ရှိကရောက်လာပြီးတားမြစ်လိုက်တဲ့အခါမှာရူဒွာရဲ့စိတ်တွေကပြန်ပြီးတည်ငြိမ်သွားခဲ့ပါတယ်အဲဒီနောက်ရူဒွာလည်းစခန်းကိုပြန်လဲဖို့အီဗာရဲ့ခေါ်ဆိုမှုနဲ့အတူပြန်လာခဲ့ပါတော့တယ်နီဟရူရဲ့ရင်နဲ့ဖောက်ခွဲခံရတဲ့ကိစ္စနဲ့ပတ်သက်ပြီးအိန္ဒိယခေါင်းဆောင်ကလက်တုံ့ပြန်ဖို့မိန့်ငုံးတွေပြောကြားနေခဲ့တယ်လို့ပါကစ္စတန်ရဲ့အစိုးရကလည်းသူတို့ကိုအိန္ဒိယကဆွဆွဲနေတဲ့အတွက်ပါကစ္စတန်ကအဆွဆွဲခံရကြောင်းနဲ့အိန္ဒိယဘက်ကရန်ဆလာဘက်ကပြန်လဲတုံ့ပြန်သွားမှာဖြစ်ကြောင်းကိုပြောဆိုသွားခဲ့ပါတယ်။အကြံဖက်အဖွဲ့ကတော့သူတို့ရဲ့မစ်ရှင်အောင်မြင်သွားခဲ့တဲ့အတွက်အောင်ပွဲတွေခံနေခဲ့ကြပါတယ်။ပါကစ္စတန်ရဲ့ရာရှိကလည်းလက်ရှိအောင်ပွဲကိုလက်မခံနိုင်သေးပဲဖြစ်နေခဲ့တာမို့လက်ထောက်ဆိုသူကကျွန်တော်တို့ရဲ့ဥတီချက်ကိုတီးသွားရင်ပြဿနာတွေကြီးသွားနိုင်တယ်လို့ပြောဆိုခဲ့တဲ့အခါသူတို့တီးသွားတဲ့အချိန်ဆိုရင်ငါတို့ကအိန္ဒိယကိုချက်ကောင်းကင်ထားပြီးသားဖြစ်သွားခဲ့ပြီ။အခုနောက်ဆုတ်လို့မရဘူး။နိုင်ဖဲကိုထုတ်သုံးရမယ်အချိန်ပဲလို့အရာရှိကပြောဆိုလိုက်ပါဘာပါဝူကိုလီယင်တစင်းစားစေစင်းလွတ်မယ်နယ်စပ်တွေကိုတော့လုံခြုံရေးတင်းကျပ်ထားဖို့ ਨੇ အိန္ဒိယဘက်ကအဝင်မခံမှုကိုအရာရှိကမှားချားနေခဲ့ပါအိန္ဒိယဘက်မှာတော့နီဟရူလုံချန်ခံရမှုနဲ့ပတ်သက်ပြီးပါကစ္စတန်ဘက်ကနောက်ထပ်ဖဲချိန်ဆိုတိုက်ခိုက်လာနိုင်ကြောင်းအားလုံးပဲအစီအစဉ်ကိုတင်ပြပေးကြပါလို့အစိုးရကအရာရှိတွေကိုပြောဆိုခဲ့ပါရူဒရာနဲ့အီဗာတို့ကိုဆရာဖြစ်သူဘက်ရှိကအခန်းထဲမှာခေါ်ယူတွေ့ဆုံခဲ့ပြီအီဗာရဲ့အမိန့်ကိုနားခံမှုမရှိတဲ့ရူဒရာကိုဘက်ရှိကစူပူခဲ့တဲ့အခါအခုဖြစ်တဲ့ကိစ္စကကြိုတင်ကြံစီတဲ့တိုက်ခိုက်မှုဆိုတာဆရာသိပါတယ်။သူတို့ကျွန်တော်တို့ကိုမတိုက်ခိုက်ဘူးဆိုတာမှန်ပေမယ့်အကြံဖတ်သမားတွေအတွက်လမ်းကြောင်းရှင်းပေးခဲ့တယ်ဆိုတာသိတာပါပဲ။
အခုကိစ္စမှာအမိန့်ကိုမနာခံတဲ့အတွက်ကျွန်တော်မှားတယ်ဆိုတာဝန်ခံပါတယ်။ဒါပေမဲ့အဲ့ဒါကလိုအပ်လို့ပါ။ကျွန်တော်နေရာမှာဆိုဆရာဘာလုပ်မှာလဲ။ဆရာပဲသင်ပေးခဲ့တာလေ။ကိုလူတရားအန်ဒီရဲ့ဖြစ်နေပြီဆိုရင်တော့သူကိုအသက်ဆုံးကယ်တင်ရမယ်ဆိုတာလေ။အခုအကျန်းဖတ်သမားကဖောက်ခွဲရေးပစ္စည်းတွေတဲပြီးကျွန်တော်တို့ရဲ့စစ်သားအယောက်40ကိုတတ်သွားခဲ့တာ။အဲ့တော့သူတို့ကိုမတုံ့ပြန်သင့်ဘူးလား။သူတို့နေရာကိုကျွန်တော်သိတယ်။ခြေမုံနိုင်နဲ့အင်အားလည်းရှိတယ်လို့ဂျန်နယ်လက်နဲ့ရူဒရာကထောက်ပြခဲ့ပေးမယ်။အဲ့ဒီအင်အားကလူတက်ဖို့မဟုတ်ဘူး။လူတွေကိုကယ်ဖို့ပဲလို့ဆရာဖြစ်သူဘက်ရှိကပြောဆိုခဲ့တော့ကျွန်တော်တို့သူတို့ကိုကယ်နိုင်ခဲ့လို့လား။အခုကျွန်တော်တို့မှာသူတို့ကိုလက်တုံ့ပြန်ဖို့အခွင့်အရေးတွေရှိတယ်။ဒါပေမဲ့ဆရာကကျွန်တော်တို့ကိုကြိုးတုပ်ထားတယ်လို့ရူဒရာကမခံမရနိုင်ပဲဆရာဖြစ်သူကိုပြန်ပြောလိုက်ပါတယ်။ဂလစားခြေချင်းကိုသာငါတို့တွေကစာလောင်နေခဲ့ရင်ကဘာကြီးမှာနိုင်ငံဆိုတာရှိမှာမဟုတ်ဘူး။အားလုံးကနေဆက်တွေပဲဖြစ်လာမှာ။ငါရဲ့ရဲဘော်တွေတက်ငါကလေခံပြင်းနေတာပဲတခုတော့မင်းမှတ်ထားပါငါတို့ကအိန္ဒိယလေးချောင်းတက်ဖွဲ့ပဲစိတ်လိုက်မန်ပါလှုပ်ချင်းနဲ့သတိကတ်ချင်းဆိုတဲ့နှစ်ခုရဲ့ဈာမရှိဖို့အရေးကြီးတယ်လို့ဘရှိကပြောလိုက်ပြီးဖိုင်တစ်ခုကိုပေးလိုက်ကမနှက်ဖြင့်စစ်ခုံရုံကမင်းကိုစတင်စုံစမ်းစစ်ဆေးလိုက်မယ်လို့ပြောဆိုခဲ့ပါဘာအတွက်လဲလို့ရူရာကမေးလိုက်တော့အမိန်ဖီဆန်မှုဖြင့်အိန္ဒိချင်းနိုင်ငံကိုတိုက်ခိုက်ဖို့ကြိုးစားမှုအဲ့တော့ဒီလီကိုအမြန်သွားထုချေလွာသွားတင်လို့ဘရှိကပြောလိုက်တော့တဆူထိုးသမားကြီးရူရာကတော့ဒေါသကိုထိမ့်ပြီးအခန်းထဲကထွက်လာခဲ့ပါတယ်။ရူရာတရားဒေါသနဲ့လီယင်စစ်ဆေးတဲ့နေရာကိုရောက်ရှိခဲ့တဲ့အခါလီယင်စစ်ဆေးနေခဲ့တဲ့ဒရုနဲ့တွေ့ကခင်ဗျားကကျွန်တော်ပေးတဲ့ဖိုင်ကိုအကြောင်းမပြန်ဘူးတော့လို့ပြောဆိုခဲ့တဲ့အခါဘာဖိုင်လဲလို့ရူရာကပြန်မိခဲ့ပါတယ်။အက်စီဒင့်ဖြစ်ပြီးစုံစမ်းမှုတွေလုပ်နေတာပါ။ပြက်ချမှုကအာယုံခံကိရိယာကြောင့်မဟုတ်ဘူးဆိုတာကိုသိခဲ့ရတယ်။လီယင်ရဲ့စူရာညောင်းဖြစ်ရတယ်ဆိုတာကိုသိရှိခဲ့ရတယ်လို့ဒရုကပြောလိုက်တော့ရူရာလည်းစိတ်ဝင်စားသွားခဲ့ပြီးအာယုံခံကိရိယာတွေကဆရာအောက်မှာမောင်းနေတော့ပြတ်မချအောင်ကာကွယ်ပေးထားတယ်။ဒါပေမဲ့စူးထောင်တွေကဆရာကိုအမြင့်တက်လို့မရအောင်လုပ်ခဲ့တာ။အဲ့ဒီတော့စူးထောင်ကိုတင်လိုက်ရင်ရေပြင်အနှိမ့်ပြန်တန်းခြင်းကဖြစ်နိုင်ပါတယ်လို့ဒရုကရူရာကိုတေချာရှင်းပြနေခဲ့တာကြောင့်ရူရာကလည်းသူ့ကိုအိုက်ဖိုင်ကိုပို့ပေးဖို့ပြောဆိုကထွက်သွားခဲ့ပါတယ်။ရူရာလည်းဒေးလီကိုသွားဖို့ပြင်ဆင်နေခဲ့တယ်။အေဗာကစကားလာပြောခဲ့ပြီးငါရဲ့တာဝန်ကိုငါလုပ်တာစိတ်ဆိုးပါနဲ့လို့ပြောဆိုတောင်းပန်ခဲ့တဲ့အခါအဲ့ဒါဆိုငါလဲငါလုပ်ကိုငါလုပ်တာကိုမင်းကဘာလို့စိတ်ဆိုးနေရတာလဲလို့ရူဒွာကအေဗာကိုပြန်မိခဲ့ပါနင်းပါဝင်ပိုင်းလော်ရီအကုန်လုံးကိုဘီကင်ဘိုးတွေကငါရဲ့တာဝန်ပဲငါယောက်ျားကနေ့တိုင်းတင်းမင်းနဲ့ရင်ဆိုင်နေရတာကိုငါလက်မခံနိုင်ဘူးသူပြန်လာနိုင်ပါမလားဆိုတာငါမှတွေးပူနေရတယ်လို့အေဗာကပြောဆိုနေခဲ့ပေမယ့်ငါဒီနေ့ဒရုနဲ့တွေ့ပြီးဖိုင်ချောင်းတွေကိုတိလာတယ်လို့ရူဒွာကပြောလိုက်တော့အဲ့တော့ဘာဖြစ်လဲအဲ့ဒါကိုဘသူကဆက်ပြီးစမ်းသပ်အောင်မလဲလို့အေဗာကပြောဆိုခဲ့ပါတယ်။ငါစမ်းသပ်မယ်တကယ်လို့ငါတို့သာလုံနိုင်ရင်အသက်တွေကိုဘလောက်ကယ်တင်နိုင်မယ်ဆိုတာတွေးမိရလား။လီဒါအတွက် project vara ကဘလောက်တောင်အရေးကြီးလဲဆိုတာသိလားလို့ရူဒွာကပြောဆိုနေခဲ့တာမို့တကယ်လို့မအောင်မြင်ခဲ့ရင်ရောလို့အေဗာကပြောလိုက်တော့ရူဒွာတရားဘာမှမပြောနိုင်ပဲဖြစ်သွားခဲ့ရပါတယ်။အေဗာလည်းဖိုင်ကိုပေးလိုက်ရှင်ထွက်သွားပြီးဘယ်တော့မှပြန်မလာမယ့်နေ့ကိုထိုင်ဆောင်မနေနိုင်ဘူး။ကပီးတောင်ပြန်လာလို့လားလို့အေဗာကပြောလိုက်တော့ရူဒရာတယောက်ဝမ်းနဲ့သွားခဲ့တာမို့အီဗာကလည်းထွက်သွားခဲ့ပါရူဒရာတို့လည်းတော်တော်များများအဖွဲလိုက်လီယင်စမ်းသပ်မောင်းနေတဲ့ချိန်ရုတ်တရက်ရူဒရာကယက်ကိုချက်ပြလိုက်ရင်သူတို့အဖွဲအလုံးပါကစ္စတန်ဘက်ကိုလှည့်ထွက်လာခဲ့တာမို့အခြေဆိုင်စကန်ကရေဒါကြည့်နေခဲ့တဲ့ဂျက်စပီကအန်ဩကထူးဆန်းနေခဲ့တာမို့ရူဒရာကိုဆက်သွဲလိုက်တော့ရူဒရာကဘာမှပြည့်မဖြေခဲ့ပါဘူးပါကစ္စတန်ဘက်နဲ့ရန်နီးနေပြီဖြစ်ကြောင်းဂျက်စပီကရူဒရာကိုသတိပေးနေခဲ့ပေမဲ့ရူဒရာကတော့ခက်တီတီပဲလှုပ်ရှားရှိတာကိုဆက်လုံနေခဲ့ပါအဲ့ချင်းဆရာဘရှိကရောက်ရှိလာခဲ့ပြီးရူဒရာရဲ့လောက်ရက်ကိုသာစောင့်ကြည့်နေဖို့ဂျက်စပီကိုပြောဆိုခဲ့ပါတကယ်တော့ဘရှိကဒီလီကိုသွားခိုင်းတဲ့ဖိုင်ထဲမှာတီအိုဝက်မစ်ရှင်တစ်ခုကိုထည့်ပေးခဲ့တာမို့ရူဒရာကဘရှိရဲ့ခိုင်းစေမှုကြောင့်အဆိုပါမစ်ရှင်ကိုပြုလုပ်နေခဲ့ခြင်းပဲဖြစ်ပါရူဒရာတို့လှုပ်ဆောင်ရမယ့်မစ်ရှင်လေးကတော့အခုလိုပဲဖြစ်ပါပါကစ္စတန်ကတီအိုဝက်ခြေဆိုင်စကန်မိုဟာမက်မှာအကြီးစားလေးချောင်းတိုက်ခိုက်မှုကိုလုပ်မယ်ငါတို့ဒါကိုအောင်မြင်ဖို့လိုတယ်ငါတို့သတင်းပေးတွေရဲ့ပြောဆိုချက်အရမိုဟာမက်ကရှာဟစ်ဒါရာတောင်ပေါ်မှာစစ်တဲတွေအများကြီးရှိတယ်။ပြီးတော့အိန္ဒိယကိုလည်းအကြီးစားတိုက်ခိုက်မှုကိုလုပ်မှာ။အဲ့ဒါကိုငါတို့ကဖြိုခွင်းရမယ်။ပါကစ္စတန်ဘက်ကငါတို့ရဲ့လှုပ်ရှားမှုကိုစောင့်ကြည့်နေတာ။အဲ့ဒါကိုငါတို့အတွက်အခွင့်အရေးတွေယူရမယ်။တစ်ဖက်ကငါတို့အာရုံလွှဲမယ်။အဲ့ချိန်ငါတို့ကဝင်တိုက်မယ်။ဒီမစ်ရှင်ကိုဥဆောင်မဲ့သူကရူဒွာပဲဖြစ်တယ်လို့မစ်ရှင်ကိုတိုက်ခိုက်မဲ့ပိုင်လော့တွေကိုပြောဆိုခဲ့ပါရူဒရာရဲ့စီစဉ်နာတိုက်ခိုက်မဲ့ပုံစံကိုအဖွဲ့ဝင်တွေသိအောင်ပြောလိုက်ပါကစ္စတန်ဘက်ကတားဆီးထားတဲ့ဒုံးကျည်တွေကအင်အားပြင်းနေအဲ့ဒီစက်ကွင်းတွေကိုငါတို့တွေရောက်သွားခဲ့ရင်ငါတို့ရဲ့မစ်ရှင်ကလည်းသွားပြီလို့ရူဒရာကရှင်းပြလိုက်ကတစ်ဖက်မှာလည်းအကြမ်းဖက်သမားတွေကအရေးကြီးတယ်ဒါပေမဲ့အတူတူသွားတဲ့ဖိုက်တာတွေအကုန်ပြန်ရောက်လာဖို့ကလည်းအရေးကြီးတယ်ဒီနိုင်ငံကိုပိုင်တာ
စူပတ်ချန္ဒရာဘိုးစေးထင်မကပဲဂန္ဒီပိုင်တဲ့မြေဆိုတာကိုအတိပေးရမယ်အချိန်ပဲအဲ့တော့ငါတို့ဒီညကိုပြန်တက်မယ်ငါတို့ရဲ့ operation mission ကတော့ operation valentine ပဲလို့ရူဒွာကအဖွဲ့ဝင်တွေကိုရှင်းပြနေခဲ့ပြီတကယ်လက်တွေ့မှာလဲ mission ကိုရူဒွာကဥဆောင်ပြီးပြုတ်လုံနေခဲ့ခြင်းပဲဖြစ်ပါတယ်ရီဒါကိုကြီးနေခဲ့တဲ့အေဗာကဆက်သွယ်လိုက်တဲ့အခါရူဒွာကပြန်ဆက်သွယ်ခဲ့တာမို့အေဗာလည်းအံ့ဩသွားခဲ့ပါတယ်ရူဒွာတို့ရဲ့လေယာဉ်တွေဟာလဲပါကစ္စတန်ဘက်ကိုရောက်ရှိလို့လာခဲ့ပါတယ်အီဗာလည်းအတီပြန်ဝင်ကလှုပ်ရှားရှိတာကိုဆက်လှုပ်ပြီးလမ်းတွေကိုညှို့ချားနေကြပါရူဒရာရဲ့အဖွဲ့ဝင်တွေကလည်းအီဗာရဲ့လမ်းညှို့မှုနဲ့အတူရူဒရာလှုပ်သလိုလိုက်လှုပ်နေကြပါပါပါကစ္စတန်ဘက်ကရေဒါထဲမှာတော့ရူဒရာတို့အဖွဲ့ကပေါ်နေခဲ့ပြီမဲ့စောင့်ကြည့်တဲ့တပ်သားကဂိမ်းစော်နေကြတာမို့ရူဒရာတို့ကိုမတွေ့ပဲဖြစ်သွားခဲ့ပါအပြင်ဘက်မှာစောင့်ချက်နေတဲ့လုံခြုံရေးတပ်သားတွေကအိန္ဒိယလေတပ်ကိုတွေ့ရှိလိုက်ရတာမို့ထိန်းချုပ်ရေးစခန်းကိုအကြောင်းကြားခဲ့ပါအီဗာရိုရဲ့ရေဒါထဲမှာရန်သူဘက်ကဖိုက်တာနစီးကိုလှမ်းမြင်လိုက်ရတာမို့ရူဒွာတို့ကိုအီဗာကသတိပေးနေခဲ့ပါတယ်။ငါတို့နောက်ထပ်10မိနစ်နေတိုက်တော့မှာလို့ရူဒွာကအီဗာကိုပြောဆိုလိုက်ပါတယ်။ရူဒွာတို့လည်းအနေပြန်တန်းရင်မြို့ရဲကိုဖျက်ဆီးသွားခဲ့တာမို့ပြည်သူတွေကလည်းထွက်ကြည့်နေခဲ့ပါတယ်။ပါကစ္စတန်ရဲ့ရေဒါမှာလည်းရူဒွာတို့ကပေါ်သွားခဲ့တာကြောင့်သူတို့ကိုတားလိုက်ပါဘဲအိန္ဒိယသားကူမှပြန်မလွတ်နဲ့လို့ပါကစ္စတန်ဘက်ကတာဝန်ရှိသူကပြောဆိုလိုက်ပါတယ်။ရှန်ကြီးလည်းရူရာရုစီကိုထွက်လာခဲ့ပါတယ်။မင်းအသက်ရှင်ရင်နောက်ကိုပြန်လဲပါ။မဟုတ်ရင်အသက်ရှင်မှာမဟုတ်ဘူးလို့ရှန်ကြီးကရူရာကိုပြောဆိုခဲ့ပါတယ်။ရှန်ကြီးကရူရာရုအဖွဲ့ကိုပြစ်ခတ်ဖို့လော့ချထားလိုက်ပါတယ်။ငါတို့တွေပြန်ကြမယ်။ဒါပေမဲ့အိန္ဒိယသားတွေမှာအကျဉ်းဆိုးရှိတယ်။အဲ့ဒါကဘယ်တော့မှလက်ပလာနဲ့မပြန်တတ်ဘူးလို့ရူရာကပြောလိုက်တော့ဒီထိရောက်လာပြီဆိုမှတော့တေချာပေါ့လက်ဆောင်ထည့်ပေးရမှာပေါ့လို့ရှန်ကြီးကပြန်ပြောခဲ့ပါတယ်။အကျဉ်းဖက်စကန်ကိုတွှိရှိသွားခဲ့တဲ့ရူရာကအသင်ပြင်မို့သူရဲ့ဖွဲ့ဝင်တွေကိုအချက်ပေးလိုက်ပါပြင်မှတ်ကိုပြစ်ချဖို့အတွက်ရူရာကစတင်ရေးတွက်လိုက်ဒုံးကြီးတွေကိုပြစ်ချဖို့အမိန်ပေးခဲ့တာမို့အဖွဲ့ဝင်တွေကလည်းသူတို့မောင်းနှင်လာတဲ့လီယင်အသီးသီးကဒုံးကြီးတွေကိုပြစ်ချလိုက်ကြပါချက်ချင်းဆိုသူတို့ရူရာတို့လည်းပြန်လှည့်လာခဲ့ကြပါဒုံးကြီးတွေကတော့အကျန်းဖက်ဖွဲ့စကန်ကိုတစားစီဖောက်ခွဲဖျက်ဆီးလိုက်ပါတော့တယ်အေဗာတို့လည်းမစ်ရှင်ကအောင်မြင်သွားခဲ့တဲ့အတွက်ဝမ်းသာနေခဲ့ကြပါရူရာတို့ကိုတိုက်ခိုက်မယ်ဖိုက်တာကလည်းရှိနေခဲ့တာမို့ရူရာကသိရှိသွားခဲ့ပြီအဖွဲ့ဝင်တွေကိုလမ်းကြောင်းပြောင်းဖို့ပြောဆိုခဲ့ပါတယ်။အီဗာကတော့လမ်းကြောင်းကိုမပြောင်းမဲရှေ့ဆက်ဖို့သာပြောဆိုနေခဲ့ပါတယ်။အကြံဖက်အဖွဲ့တွေတိုက်ခိုက်ခံလိုက်ရမှန်းပါကစ္စတန်အရာရှိကသိရှိသွားခဲ့ပြီအခြေဆိုင်စခန်းကိုထွက်လာခဲ့ပါတယ်။အရာရှိကိုယ်တိုင်ရှန်ဟင်းကိုတိုက်ခိုက်ဖို့အမိန့်ပေးနေခဲ့ပေမယ့်ဒါကောင်ကထောင်ချောက်ကိုမိနေပါပြီ။မောင်းတန်ဆွဲလိုက်ဖို့ပဲကြံတော့တယ်လို့ရှန်ဟင်းကအထိပယ်ပပနဲ့ပြောဆိုခဲ့ပါတယ်။ချက်ချင်းဆိုသလိုဖိုက်တာတွေကြံခဲ့တာကြောင့်အီဗာကထူးဆန်းကရူရာပါကစ္စတန်ဘက်ကဖိုက်တာတွေကျန်ခဲ့ပြီလို့သတိပေးလိုက်ပါသူတို့ဘာလို့ပြန်ဆုတ်သွားရတာလဲလို့ရူရာတယောက်စဉ်းစားနေခဲ့ပါအဆိုပါအချိန်မှာပဲပါကစ္စတန်ဘက်ကအင်အားဖြင့်ဒုံးကျည်ရဲ့စက်ကွင်းကိုအေဗာတယောက်သတိရသွားခဲ့ပြီးစစ်ဆေးကြည့်လိုက်တဲ့အခါမှာတော့ရူရာတို့အဖွဲ့ကဒုံးကျည်စက်ကွင်းရဲ့တက်တက်ကိုရောက်ရှိနေခဲ့တယ်ဆိုတာကိုအေဗာတယောက်သိရှိသွားခဲ့ကရူရာတို့ကိုသတိလှမ်းပေးခဲ့ပါအဲ့ဒီအချိန်ဒုံးကျည်တွေကပြစ်လွတ်ခဲ့တာကြောင့်ရူရာကသူ့ရဲ့အဖွဲ့ဝင်တွေကိုထွက်သွားခိုင်းလိုက်ပြီးငါတရားပဲဒါကိုရှင်းလိုက်မယ်လို့ပြောဆိုကဒုံးကြီးတွေကိုလမ်းကြောင်းလွှဲခဲ့ပါတယ်။အီဗာကတားနေခဲ့ပေမဲ့ဒစုရိုးကြီးရူရာကတော့သူ့ရဲ့ဇယိုက်တိုင်းဒုံးကြီးတွေကိုခက်ခက်ခဲခဲနဲ့လမ်းလွှဲပစ်နိုင်ခဲ့ပါတယ်။ကန်တရားကတော့ရူရာဘက်မှရှိနေခဲ့ပေနောက်ထပ်လာမဲ့ဒုံးကြီးကိုလှည့်စားဖို့အတွက်ရူရာမှာမီးကြီးမရှိပဲဖြစ်သွားခဲ့တာကြောင့်ရူရာအတွက်အခက်ခဲတွေဖြစ်နေချိန်ယက်စတိုအဖွဲ့လည်းပြန်ရောက်လာခဲ့တာမို့ရူရာလည်းအားပြန်တက်သွားခဲ့ပါတယ်။အဖွဲ့ဝင်တွေကသူတို့စီရောက်လာမဲ့ဒုံးကြီးတွေကိုလမ်းလွှဲနိုင်ခဲ့ပြီ။သူတို့အားလုံးရဲ့ကြီးမားတဲ့မစ်ရှင်ကြီးကတော့အောင်မြင်စွာနဲ့ပြီးဆုံးသွားကြတာမို့အိန္ဒိယနိုင်ငံမှာရှိတဲ့သူတို့ရဲ့ခြေဆိုင်စခန်းကိုပြန်လာဖို့အတွက်ပြန်တန်းလာခဲ့ကြရင်အိန္ဒိယလေးပိုင်နက်ထဲကိုရောက်ရှိလာခဲ့ကြပါတယ်။ဒါကိုအားမလို့အားမရဖြစ်နေခဲ့တဲ့ပါကစ္စတန်ဘက်ကအရာရှိဆိုသူကအိန္ဒိယလေးရင်တွေအားလုံးကိုပြစ်ချလိုက်ဖို့ရှန်ကြီးကိုပြောဆိုလိုက်ပေးမယ်။မရဘူးဆရာလို့ရှန်ကြီးကပြောလိုက်ပြီးနယ်စပ်ကိုမကျော်တော့ပဲလေးရင်ကိုပြန်လှည့်လာခဲ့ပါတယ်။အရာရှိလဲသူ့ရဲ့မိန်းကိုမနာခံနဲ့ရှန်ကြီးကိုသူနဲ့လာရောက်တွေ့ဆုံဖို့လက်ထောက်ကိုမှားချပြီးတော့ပြန်ထွက်သွားခဲ့ပါတယ်။အိန္ဒိယတပ်သားအယောက်40စုံပါမှုအတွက်ပါကစ္စတန်ဘက်ကအကြမ်းဖက်သမားတွေကိုလျှို့ဝှက်မစ်ရှင်နဲ့လေကြောင်းတိုက်ခိုက်မှုပြုလုပ်ပြီးပြီဖြစ်ကြောင်းအစိုးရကပြည်သူတွေကိုရှင်းပြနေခဲ့ပါတယ်။သတင်းကိုထိုင်ကြည့်နေခဲ့တဲ့သူကတော့ပါကစ္စတန်ဘက်ကအရာရှိဖြစ်ပြီးစိတ်တိုတိုနဲ့စမ်းကြည့်တော့ပဲတီဗီကိုပိတ်ပစ်လိုက်ပါတော့တယ်။အဲ့ဒီချိန်ရှန်ကြီးကရောက်ရှိလာခဲ့တာမို့မင်းအမိန်ကိုဘာလို့နားခံမှုမရှိတာလဲ။ခိုင်လုံတဲ့အချက်နဲ့ဖြည့်ရှင်းပေးဖို့နဲ့တကယ်လို့အကြောင်းပြချက်ကမခိုင်လုံဘူးဆိုရင်ဒီနေရာမှာပဲတပ်ဖြစ်မှာဖြစ်ကြောင်းအရာရှိကရှန်ကြီးကိုပြောဆိုလိုက်ပါရှန်ကြီးလည်းသဘောချစွာနဲ့တစ်ချက်ပြုံးလိုက်ပြီးကာဂီစစ်ပွဲမှာဘိုးချုပ်ကြီးရဲ့အကြီးမားဆုံးအမားကိုသိလားသူနဲ့အတူလေတပ်ကိုခေါ်မသွားခဲ့တာပဲ
မြေပြင်မှာဖြစ်နေတာတွေကိုကျွန်တော်တို့တွေပဲသိတာပါကျွန်တော်တို့သူတို့ကိုတိုက်လိုက်ရင်အခုချိန်လောက်ဆိုသူတို့ကလည်းသိနေလောက်ပါပြီဆရာအတွက်တိုက်ခိုက်ပေးဖို့လီတက်လည်းရှိမှာမဟုတ်ဘူးအရှုပ်တွေကြားမှာအိန္ဒိယကကျွန်တော်တို့ကိုအခွင့်အရေးတစ်ခုကိုပေးလာတယ်အရာကိုဘာလို့လက်လွတ်ခံကြရတာလဲလက်တုံးပြန်ခြင်းဆိုတဲ့နာမည်နဲ့ဆရာကဘာပြောပြောကျွန်တော်တို့ကတိုင်ပါပါဆရာကိုစိတ်မပြတ်စေရပါဘူးလို့ရှန်ကြီးကပြောဆိုခဲ့ပါတယ်ရာရှိလဲသဘောချစွာပြောလိုက်ရင်ဖိုင်တစ်ခုကိုကင်ကဒီထဲမှာမင်းဘွားရဲ့အကြီးမားဆုံးမစ်ရှင်ပါတယ်လို့ပြောဆိုလိုက်ပြီးရှန်ကြီးကိုပေးလိုက်ချိန်မှာတော့ရှန်ကြီးကလည်းလက်ခံခဲ့ပါတယ်မစ်ရှင်အောင်မြင်ခဲ့တဲ့ရူရာတို့အဖွဲ့ကိုဘက်ရှိကချီးကျူးစကားပြောလိုက်နောက်ထပ်မစ်ရှင်တစ်ခုပြုလုပ်ဖို့ပြောဆိုရင်အစီအစဉ်တွေကိုပြောလိုက်ကသူတို့ကအင်အားပြည့်နေတစုတဲကိုလာပြီးပြပတ်တခုတည်းကိုပဲတိုက်ခိုက်လိုက်မယ်အဲ့ဒီချိန်ရှီတန်းမှာရှိနေခဲ့တဲ့သူတွေကပါကစ္စတန်တွေနဲ့ရင်ဆိုင်ရလိုက်မယ်တက်ကူမရောမချင်း10မိနစ်လောက်တိုက်ခိုက်ရလိုက်မယ်ငါတို့ချမှတ်တဲ့ဆုံးဖြတ်ချက်တွေကငါတို့ရဲ့အနိုင်ရှုံးကိုဆုံးဖြတ်ပေးလိုက်မယ်ဒါပေမဲ့အိန္ဒိယလေတပ်ကဘရုံးမှာအရှုံးနဲ့မကြုံဘူးကောင်းငင်ကိုကာကွယ်ဖို့ကငါတို့ရဲ့တာဝန်ဖြစ်ပြီးဂုံးမြေကိုကာကွယ်ဖို့ငါတို့မှာတာဝန်ရှိတယ်ငါတို့စွန့်ဆောင်နိုင်တယ်လို့ယုံကြည်ရမယ်အားလုံးပဲကောင်းငင်ရဲ့အကြောင်းကိုပြောင်းလဲဖြစ်ဖို့အတွက်အစဉ်သင့်ဖြစ်ပြီလားလို့ဆရာဘက်ရှိကပြောဆိုခဲ့တဲ့အခါလူရွာတို့အဖွဲ့လဲအာမန်အပြည့်ဖြစ်နေခဲ့ကြပါချင်းသေးတကောင်လို့ဟိမ့်ဟောက်ပြီးပါကစ္စတန်ရဲ့ကြိုးရုပ်ကိုတုံခါအောင်လုပ်ဖို့အစဉ်သင့်မဲလားလို့ဘက်ရှိကထပ်မေးခဲ့တဲ့အခါလူရွာတို့ကလည်းအာမန်အပြည့်နဲ့အစဉ်သင့်မဲဆိုတဲ့စကားကိုပြောခဲ့ရင်ထွက်သွားဖို့လို့အထက်လူကြီးဖြစ်တဲ့မာရန်ကလူရွာကိုဒီမစ်ရှင်မှာတက်ကူအနေနဲ့ပါဝင်ပေးဖို့လှမ်းပြောလိုက်ပါနောက်တစ်နေ့မှာတော့လူရွာကမစ်ရှင်မှာပါဝင်တဲ့အဖွဲ့ဝင်တွေကိုအားပေးနှုတ်ဆက်အဖွဲ့ဝင်တွေကလည်းကုမောင်းရမယ့်လေရင်တွေကိုမောင်းပြီးထွက်ခွာလာခဲ့ကြပါလူဒရာကတော့ထွက်ခွာသွားခဲ့တဲ့အဖွဲ့ဝင်တွေကိုကြည့်ပြီးကြံရစ်ခဲ့ပါဂျက်စပီတယောက်ရေဒါထဲမှာမြင်လိုက်ရတဲ့မြင်ကွင်းကြောင်ထိတ်လန့်သွားခဲ့ပြီအီဗာကိုပြသလိုက်တဲ့အခါအီဗာကလည်းကြည့်လိုက်တော့ပါကစ္စတန်ဘက်ကနေအိန္ဒိယလေပိုင်တဲ့ဘက်ကိုကျူးကျော်ဖို့လာနေခဲ့တာပဲဖြစ်ပါဘရှိကရောက်လာခဲ့ပြီအချင်းတွေကိုမိလိုက်တဲ့အခါနောက်5မိနစ်ဆိုရင်နေဆက်ကိုရောက်လာပါလိမ့်မယ်သူတို့မှာတာဝေးပြေဒုံးကျည်တွေတည်လာနိုင်တယ်လို့အီဗာကပြောလိုက်ကျမတို့ရဲ့လေယာဉ်မှုတွေအန္တရာယ်ရှိနိုင်တယ်လို့ပြောဆိုခဲ့ပါလီယန်နစင်းနဲ့သူတို့ကဘာကိုစီစဉ်နေကြတာလဲလို့ဘက်ရှိကပြောလိုက်တော့အီဗာကရီဒါကိုတေချာအာယုံစိုက်ပြီးကြိရှုလိုက်တဲ့အခါမှာတော့လီယန်ကနစင်းနဲ့မဟုတ်ပါဘူးလို့အီဗာကပြန်ပြောလိုက်ပါတဖက်မှာလည်းရှမ်ပီကိုအသင့်တရားယူထားပြီးတိုက်ခိုက်မှုစတင်တော့လို့ပြောဆိုခဲ့တဲ့အခါလီယန်တွေကနစင်းနဲ့မဟုတ်တော့ပဲလီယန်တွေအများကြီးကထွက်လာခဲ့တာမို့အီဗာနဲ့ဘက်ရှိတို့လည်းရီဒါကိုကြိပြီးထိတ်လန့်သွားခဲ့ပါအပြင်ဘက်မှာတော့ရူရာတို့ကပါကစ္စတန်နဲ့ရင်ဆိုင်ရမယ်လီယန်ကနစင်းဖြစ်ပြီးအင်အားချင်းမမျှပဲဖြစ်နေခဲ့ပါဘရှိကလေတဲ့အရာရှိပိုင်လော့တွေအကုန်လုံးမစ်ရှင်ကိုတွားဖို့အမိန့်ပေးခဲ့တာကြောင့်အရာရှိတွေအကုန်လုံးကလည်းလီယန်တွေစီကိုထွက်ခွာလာခဲ့တယ်။ဒူရာကိုအီဗာကဆက်သွယ်ပြီးအချိန်ကျပြီလို့ပြောလိုက်တာမို့ဒူရာကလည်းပြင်ဆင်ကလီယန်နဲ့ထွက်ခွာလာခဲ့ပါမစ်ရှင်မှာတော့ပါကစ္စတန်နဲ့တိုက်ခိုက်ရမယ်ရာရှိတို့ချစ်သူနှစ်ယောက်ကအခုချိန်မှာနောက်ဆုတ်လိုက်မယ်ဆိုရင်သူတို့ကငါတို့ရဲ့ပိုင်တဲ့ကိုဝင်လာမယ်။ဒါပေမဲ့ရှစ်ဆက်မယ်ဆိုရင်လည်းငါတို့သေနိုင်တယ်လို့ရာရှ်ကချီရသူဟမ်မာကိုပြောဆိုလိုက်ပြီးနေနေတော့မတိတ်ရသေးဘူးလို့ရက်ရှ်ကပြောလိုက်တော့ဘာလာနောက်နေတာလေအခုရန်သူကိုအတူတူတိုက်နေတာလေဒီအခြေအနေကဒိတ်တာထက်တောင်ပိုကောင်းသေးတယ်လို့ဟမ်မာကပြောလိုက်တော့ရက်ရှ်ကြောင့်ရန်သူကိုတိုက်ခိုက်ဖို့အားရင်တွေရရှိသွားခဲ့ပါရှန်ကြီးကရက်ရှ်တို့ကိုနောက်ပြန်ဆုပ်ပေးဖို့သတိလှမ်းပေးခဲ့ပြီးမဲ့ရက်ရှ်ကမခံလေးစားနဲ့ပြောနေခဲ့တာမို့ရှန်ကြီးတို့လည်းတိုက်ခိုက်ဖို့ဟန့်ပြင်ခဲ့ပါအဲ့ဒီချိန်ရေဒီယိုကြားဖြတ်ခံရတယ်လို့အီဗာကိုတပည့်တူကပြောဆိုခဲ့ပါအီဗာလည်းရူရာရဲ့အခြေအနေကိုလှမ်းမိလိုက်တော့ပြစ်မှတ်ကိုရောက်ဖို့တမနစ်ပဲလိုတော့တယ်လို့ရူရာကပြောလိုက်တဲ့အခါအဲ့ဒါကရှန်ကြီးပဲလို့ရူရာကိုအီဗာကပြောဆိုလိုက်ပါရူရာလည်းရက်ရှ်တို့စိတ်ပူသွားခဲ့ပြီးလေးရင်ကိုအမြန်မောင်းနေနေခဲ့ပါနှစ်ဖက်စလုံးကတော့ပြစ်ခတ်ဖို့အစဉ်သင့်ဖြစ်နေခဲ့ရှန်ကြီးတို့ကအရင်ဆုံးပြစ်ခတ်လိုက်ပါရက်ရှ်တို့ချစ်သူနှူးလည်းရှန်ကြီးရဲ့ပြစ်ခတ်မှုကိုခဲရခဲစနဲ့ရှောင်ရှားနေကြရတာမို့ရှန်ကြီးကတော့သဘောတူကြနေခဲ့ပါအဲ့ဒီချိန်ရူရာတို့အဖွဲ့ကရောက်ရှိလာခဲ့ပြီးရှန်ကြီးတို့ကိုပြန်လည်တိုက်ခိုက်လိုက်တာကြောင့်ရက်ကသဘောတူကျသွားခဲ့ပါကဲခုအမှတ်တွေကိုပြောလို့ရပြီလို့ရူရာကရက်ကိုပြောလိုက်တဲ့အခါငါတို့အတူတူအဆုံးသတ်လိုက်ကြအောင်လို့ရူရာကရက်ကိုပြောလိုက်ပြီးတိုက်ပွဲကိုဆက်တိုက်ခဲ့ကြတဲ့အခါရူရာကိုပါကစ္စတန်ဘက်ကနေပြစ်လိုက်တဲ့ဒုံးကြီးကိုရူရာကရှောင်တိန်နိုင်ခဲ့ပါရူရာကအခုဟာကတိုက်ခိုက်ရေးလေယာဉ်တွေကြီးပဲဘုံကျဲလေယာဉ်ကဗမာလဲလို့အီဗာကိုမီးလိုက်ပါအီဗာတို့ကရီဒါကနေဘုံချဲလေရင်ကိုတွေ့မြင်နေကြရပြီသူတို့ရဲ့ပြစ်မှတ်ကဘယ်နေရာလဲဆိုတာသေချာစုံစမ်းဖို့အီဗာကိုဘက်ရှိကပြောဆိုလိုက်ပါအီဗာလည်းမြေပုံကိုကြည့်လိုက်ပြီးအာယုံဆိုင်ကသေချာကြည့်နေချိန်မှာပဲပါကစ္စတန်တွေရဲ့ပြစ်မှတ်ကကက်ရှမီးယားကိုဖျက်တဲ့လှိုင်ကောင်းမဲ့လို့အီဗာကပြောဆိုလိုက်ပါအဲ့ဒီချိန်လှိုင်ကောင်းကိုပါကစ္စတန်တို့ကပြစ်မှတ်ထားနေကြပါအဲ့ဒီချိန်မှာလှိုင်ကောင်းကိုဖျက်ဆီးလိုက်ရင်ကက်ရှမီးယားနဲ့အိန္ဒိယအဆက်အသွယ်ကပြတ်သွားနိုင်တယ်အ
ဲ့လိုဆိုရင်ဆုံးရှုံးမှုတွေကပိုများလာနိုင်တယ်။သူတို့ကအဲ့လိုလှုပ်ဖို့အတွက်လင်းရင်တွေကိုပြင့်မှတ်ထားနေတာပဲလို့ဘက်ရှိကပြောလိုက်ပြီ။သူတို့ရဲ့အင်အားကလည်းမလုံလောက်တဲ့အတွက်စဉ်းစားနေကြပါ යි ။အဲ့ချိန်ဘုံကျဲလင်းကလည်းနီးကပ်လာခဲ့ပြီမို့သူ့ကိုတားဖို့အနည်းဆုံးတိုက်လိရင်၁၀စီးလောက်လိုတယ်လို့အေဗာကရူဒရာကိုပြောဆိုခဲ့တဲ့အခါ၁၀စီးမလိုပါဘူး။တစည်းတဲ့နဲ့တင်လုံလောက်ပါပြီလို့ရူဒရာကပြောလိုက်ပြီ။ Project Vara လို့ရေရွတ်ခဲ့တာကြောင့် Eva တရားစွန့်အားသွားခဲ့ပါလေ။ငါအနှိမ်ပြန်ပြီးဘုံချဲလေရင်ကိုတိုက်ခိုက်မယ်လို့ Eva ကိုပြောဆိုနေခဲ့တာမို့။ရူဒရာငါတို့ Project Vara ကိုမစမ်းသက်ရသေးဘူးလေလို့ဘက်ရှိကပြောလိုက်ပေးမယ်။ကျွန်တော်တို့မှရွေးချယ်စရာမရှိတော့ဘူးဆိုတာဆရာကအတိဆုံးဖြစ်မှာပါ။ဘုံချဲလေရင်တွေက Reader ရဲ့အောက်မှာပုန်းနေကြတယ်လို့ရူဒရာကပြောဆိုနေခဲ့တာမို့။Eva တရားခက်ခက်ခဲခဲနဲ့တိချစဉ်းစားဆုံးဖြတ်ကရူရာကို Project Vara နဲ့တိုက်ခိုက်ဖို့ခွင့်ပြုပေးလိုက်အဲ့ဒီလူယုံမာတွေကိုငါတို့ရဲ့တိုင်းပြည်တွေကိုအဝင်မခံနဲ့လို့ပြောဆိုခဲ့ပါတယ်ရူရာလည်း Eva စီကနေခွင့်ပြုမဲ့ရခဲ့ပြီးမို့ Project Vara ကိုစမ်းသပ်ချင်နေတဲ့ရူရာတရားချက်ချင်းပဲအနှိမ်ပြန်ဖို့ဟန့်ပြင်ခဲ့ပါတယ်ရှန်ကြီးတို့ဘက်ကလည်းတခုမှမလျှော့ခဲ့ပါဘူးရူရာကိုရှန်ကြီးတို့ဘက်ကဒုံးကျည်နဲ့ပြစ်ခတ်ခဲ့တဲ့အခါဒုံးကျည်ကိုလမ်းလွှဲဖို့ရူရာမှမိကြီးကကုန်နေခဲ့တာမို့ရက်ကဂျာခန်ပေးလိုက်တာကြောင့်ရရှဲလီရင်ကပြုတ်ကျသွားခဲ့ပါတယ်။ရူဒရာနဲ့ဟမ်မာတို့ကဝမ်းနဲ့သွားခဲ့သလိုအီဗာတို့လည်းစိတ်မကောင်းတွေဖြစ်သွားခဲ့ကြပါတယ်။ရူဒရာလည်းစိတ်ကိုတီးငြိမ်အောင်ပြုတ်လုလိုက်ပြီး Project Vara ကိုစတင်ပါပြီလို့အီဗာကိုအကြောင်းကြားလိုက်။ရူဒရာတယောက် Project Vara ကိုစတင်ခဲ့ပါတော့တယ်။ရူဒရာတယောက်အမြင့်နေရာကနေအောက်တက်တက်ကိုထိုးဆိုင်သွားခဲ့တာမို့ရှန်ဟီကကြည့်ပြီးကြောင်တောင်တောင်ဖြစ်နေခဲ့ပါတယ်။အီဗာတို့လည်းစခန်းကနေရူရာရဲ့အခြေအနေကိုစောင့်ကြည့်နေခဲ့ပြီးစိတ်တွေလှုပ်ရှားနေခဲ့ကြပါတယ်။ရူရာလည်း Project Vara ဖြစ်တဲ့မီတာ20အမြင့်ကနေပြန်တန်းနေပြီဖြစ်ကြောင်းအီဗာတို့ကိုသတင်းပေးလိုက်တာမို့အကုန်လုံးကလည်းဝမ်းသာသွားခဲ့ကြပါတယ်။ရှန်ဟီကတော့ရူရာကိုကြည့်ပြီးလုံးဝကိုအံ့ဩနေခဲ့ပါတယ်။ရှန်ဟီကရူရာလိုလိုက်မမောင်းနိုင်ပဲဖြစ်နေခဲ့ပြီးရူရာကိုအဝေးကနေပဲလိုက်ပစ်နေခဲ့ပါတယ်။ရှန်ဟီရဲ့ပြစ်ချက်ကလွဲနေခဲ့တာမို့ရှန်ဟီလည်းဒေါသတွေထွက်နေခဲ့ပါတယ်။ရှန်ဟီလည်းသူရဲ့အဖွဲတွေကိုခေါ်ကရူဒရာကိုဝိုင်းဝန်းပြစ်ခတ်နေခဲ့ကြပါမယ်။ရူဒရာကတော့ရှောင်တိန်နိုင်ခဲ့ပါတယ်။ဘုံကျဲလေရင်ကိုတိုက်ခိုက်ဖို့စက္ကန့်30ချိန်ရမယ်လို့အီဗာကပြောဆိုခဲ့ပါတယ်။ရူဒရာတယောက်ပြင်မှတ်ကိုရောက်ဖို့10စက္ကန့်အလိုမှာပဲဘုံကျဲလေရင်ကစတင်ဘုံကျဲလိုက်ပါတော့တယ်။ရူဒရာတယောက်ဉာဏ်ရည်ကိုအသုံးချကဘုံကျဲလေရင်ကိုအချိန်မီပြစ်ခွဲလိုက်နိုင်တာကြောင့်ဘုံကထိန်းချုပ်မှုကင်းမဲ့သွားခဲ့ပြီးပြင်မှတ်ကနေလွဲချော်သွားခဲ့ပါတယ်။အနောက်ကနေဒရချန်လိုက်လာခဲ့တဲ့ရှန်ဟီကိုလည်းရူဒရာတယောက်တောင်ကြီးရဲ့အနားကိုရောက်အောင်ခေါ်ဆောင်သွားခဲ့ပြီးရူရာကအပေါ်ကိုအချိန်မီပြန်တန်းနိုင်ခဲ့ပေမဲ့ရှန်ကြီးကတော့အချိန်မတိန်နိုင်ပဲကိစ္စပြတ်သွားခဲ့ပါတယ်။အဲ့ချိန်တခဏအတွင်းမှာရူရာတယောက်အီဗာတို့ရဲ့ရေဒါတွေကနေပျောက်ဆုံးသွားခဲ့တာကြောင့်အားလုံးကတေးပြီလို့တတ်မှတ်ခါဝမ်းနေသွားခဲ့ကြပါတယ်။ရေဒါတွေမှလည်းမတွေ့ဆက်သွယ်ကြည့်တော့လေအတန်မကြားရပဲဖြစ်နေခဲ့တာမို့သူတို့အားလုံးကလည်းပူပြီးတော့ဝမ်းနေသွားခဲ့ပါတယ်။အီဗာတယောက်အတင်းကအနိုင်ကငါတို့အတွက်ပဲလို့ကျန်တဲ့လေရင်မှုတွေကိုအားပေးစကားတွေပြောဆိုရင်ငိုကြွေးနေကြပါတယ်။အဲ့ဒီအချိန်ရူရာဘက်ကနေဆက်သွယ်လာခဲ့တယ်လို့ရေဒါထဲမှာလည်းရူရာရဲ့လေရင်ကပြန်ပေါ်လာခဲ့တာမို့သူတို့တွေအားလုံးလည်းဝမ်းသာသွားခဲ့ကြပါတယ်။ Leader Scan ကိုကျန်တဲ့လေရင်တွေအားလုံးကစဉ်သက်နေကြကြပြီးရူရာရောက်လာမဲ့အရေးကိုကြိုဆိုနေကြကြပါတယ်။ရူရာရဲ့လေရင်ကလည်းပြန်တန်းရောက်ရှိလာခဲ့ပြီးမို့မစ်ရှင်နဲ့အတူ Project Vara ကိုစမ်းသပ်အောင်မြင်သွားခဲ့တာကြောင့်ရူရာတယောက်တိုင်းမသိဝမ်းသာနေခဲ့သလိုဂျိုဆိုတဲ့ထဲမှာဒရုကလည်းပါဝင်ခဲ့ပါတယ်။အီဗာလည်းအပြေးလေးရောက်လာကရူဒရာကိုအလေးပြုလိုက်ဘယ်တော့မှထွက်မပြေးနိုင်တင်းကျပ်စွာနဲ့တယောက်ကိုတယောက်ဖတ်ထားလိုက်ကြပါတယ်။အပျော်ရီလွန်ခဲ့ပြီးမှရက်ရှ်ကာကိုလိုရူဒရာကမေးလိုက်တဲ့အခါစိတ်ကောင်းစွာနဲ့ပဲအီဗာကခေါင်းခါပြလိုက်ပါတယ်။အဲ့ချိန်ဂျက်စပီကရောက်ရှိလာခဲ့ပြီးရက်ရှ်ရဲ့တီနီယာကရန်သူရဲ့နေမြေထဲမှာဖြစ်တဲ့ပြင်လှုပ်ရှားမှုကိုတွေးရှိလိုက်ရတာကြောင့်ရရှိအောင်မတည်သေးဘူးဆိုတာကိုသူတို့လည်းသိရလို့ဝမ်းသာသွားခဲ့ကြပါတယ်။တကယ်တော့အသက်ရှင်နေသေးတဲ့ရရှ်ကိုရန်သူတွေကဖမ်းခေါ်ထားခဲ့ခြင်းပဲဖြစ်ပါတယ်။အိန္ဒိယအစိုးရနဲ့ပါကစ္စတန်ဗိုလ်ချုပ်ကြီးတို့ကနှစ်နိုင်ငံကြားစစ်ပွဲတွေမရှိဘဲအေးချမ်းစွာနေနိုင်ဖို့နဲ့သူတို့ငြိမ်းချမ်းရေးကိုလိုလားရင်ငါတို့ရဲ့တပ်သားကိုအမြန်ဆုံးပေးဖို့ပါကစ္စတန်ဘက်ကိုပြောဆိုခိုင်းလိုက်တာကြောင့်ပါကစ္စတန်ဘက်ကလည်းဘလို့မှငင်းဆန့်လို့မရတော့တာမို့အိန္ဒိယလေတပ်သားကိုပြန်လွှတ်ပေးလိုက်ရရင်ဇလန်းလေးကပြီးဆုံးသွားခဲ့ပါတယ်။နောက်ရက်တွေမှာလဲဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်စကားလေးကိုအချိန်မီကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်